မင်္ဂလာပါပြည်သူနာထိုင်မဲ့တင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်စီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်တို့အတွက် Bad Teacher ဆိုတဲ့2021ခုနှစ်ကထွက်ရှိခဲ့တဲ့အချစ်ဟာသာရုပ်ရှင်စကားကောင်းလေးကိုတင်ဆက်ပေးသွားမှာပါ။လူစီယာဂျူနီယာတရန်ကျောင်းမှာဆရာမတယောက်ဖြစ်လောက်ကန်နေတဲ့အသက်အလဲပိုင်းရွယ်အမျိုးသမီးတယောက်ပါ။သူမရဲ့အလောက်ကံကြောင့်သူမဟာတာဝန်ယူမှုရှိပြီး GU site သူတယောက်ဖြစ်လိမ့်မယ်လို့သင်တို့ထင်မယ်ဆိုရင်တော့သူမဟာအရာရီနဲ့စန့်ကျင်ဘက်ပဲလို့ဆိုရမှာပါ။သူမဟာနမောနမဲနိုင်တယ်လို့ရိုင်းစမ်းသူတယောက်ဖြစ်ပြီးចောင်းသားတွေကိုလည်းဆဲဆိုတာတွေအတန်းတွေမှာရုပ်ရှင်ကြည့်တာတွေလည်းပြုလုပ်တတ်ပါရဲ့။သူမဟာအချိန်တိုင်းအရက်မူရီဆေးစားတာတွေနဲ့လုံပတ်နေသူဖြစ်တယ်လို့သူမရဲ့ဘဝရဲ့တစ်ခုသီးသောရည်ရွယ်ချက်ကတော့တတိတယောက်ကိုရောင်ယူပြီးသုံးဖြုံးဖြစ်ဖို့ပဲဖြစ်ပါရဲ့။ပြောရမယ်ဆိုရင်တော့သူမကတိုက်သူတမပါ။အခုလဲသူမဟာတရေကြီးတယောက်ရဲ့ตาကိုတွေးเสียရှိလို့ဆိုပြီးသူမတော်တော်အေးအေးအဆင်ပြေနေတယ်လို့ပါဒီလိုနဲ့ဒီနေ့မှာတော့သူလဲအလောက်ကနေထွက်လာရပြီးအိမ်ပြန်ရောက်တဲ့အခါမှာတော့သူမရဲ့ boyfriend နဲ့သူ့ရဲ့အမေတို့စောင့်နေရတွေ့လိုက်ရပါတယ်အဲ့ဒီအချိန်မှာပဲကောင်းလေးကလည်းသူမကိုလက်မထနိုင်ကြောင်းပြောခဲ့ပြီးနောက်ဆုံးမှာတော့ကောင်းလေးဟာလူစီကသူ့ရဲ့ပိုင်ဆိုင်မှုတွေကလွဲရင်ဘာကူမှစိတ်ဝင်စားမှန်းတီးသွားခဲ့လို့ပါလူစီယာဒီလာရီထဲမှာသူ့ရဲ့ယုံနဲ့ပတ်စံရိတ်ကပတ်စံတွေခိုးယူခဲ့တယ်လို့သူ့ရဲ့အမေရဲ့အခန်းကိုယ်တော်မှာသူမကအလွတ်မပေးခဲ့ပါဘူးလူစီလည်းငင်းဆန်မှုစူးစမ်းခဲ့ပေမဲ့ကောင်းလေးကလည်းစိတ်ဆိုးပြီးထွက်သွားတာကြောင့်သူမလည်းအရင်အခြေအနေကိုပြန်ရောက်သွားခဲ့ပါရဲ့သူမရဲ့တထေးမကြီးအိမ်မက်ကလည်းပြက်ပြဲသွားတယ်လို့သူမဟာအခုချိန်မှာတော့အလုပ်ပါမရှိတော့တဲ့အပြင်သူမရဲ့အရေးချင်းကြောင့်လာအတော်ကြောင့်အလုပ်ရှာပေးမယ်လည်းဘသူကမှသူမကိုအလုပ်မခံရကြပါဘူးနောက်ဆုံးမှာတော့သူမလည်းတဲခန့်စိတ်မွေထားရင်သူမရဲ့အရင်အလုပ်ဟောက်ဖြစ်တဲ့ဂျူနီယာတက်တန်းကြောင့်ကိုပြန်သွားပါတော့တယ်။ဒါပေမဲ့လည်းသူမရဲ့ပထမဆုံးနေမှာလည်းသူမရဲ့ရန်သူတော်ဟောင်းကြီးဖြစ်တဲ့ဆန္ဒနဲ့တက်တဲ့တိုးပြီးနှစ်ယောက်သားတယောက်နဲ့တယောက်ရင်းစိုင်းတွေပြောဆိုကုန်ကြပါရဲ့။အဲဒီနောက်မှာတော့သူမလည်းစာသင်ခန်းထဲကိုဝင်လာခဲ့ပြီးကျောင်းသားကျောင်းသူတွေကတော့သူမကိုပြန်မြင်ရတာကြောင့်ဝမ်းသာနေကြပါရဲ့။ဒါပေမဲ့လည်းသူမကဂယူးမဆိုင်တယ်လို့ဘာသာမှလည်းမသိမဲမနှက်စာထိုင်စားနေခဲ့ပါရဲ့။ကျောင်းသားတွေကသင်ခန်းစာအသေးသင်ပေးဖို့ပြောတဲ့အခါမှာတော့သူမက TV ဖွင့်လိုက်ရင် Stand and Delivery ဆိုတဲ့ရုပ်ရှင်ကားကိုကြည့်ခိုင်းလိုက်ပြီးအဲ့ဒီရုပ်ရှင်ဟာသူတို့ကိုတိုးတက်စေဖို့ကူညီပေးလိုက်မယ်လို့ပြောပါရယ်။အဲ့ဒီနောက်မှာတော့သူမရဲ့မျက်နှာကိုအိမ်ကြီးနဲ့အုံရင်အတန်းထဲမှာအိပ်နေခဲ့ပါရယ်။ဒီလိုနဲ့နေလဲစားစားချိန်မှာတော့သူမဟာကျောင်းမတယောက်ထဲသောတငယ်ချင်းဖြစ်သူသူစာနဲ့ပြန်တွေ့ခဲ့ပြီးသူမကလည်းဆရာမတယောက်ပါသူတို့နှစ်ယောက်လည်းသူတို့ရဲ့ဘဝနဲ့ပတ်သက်တာတွေကိုပြောနေကြရင်လူစီဟာရှင်းသားခွဲစိတ်ဖို့စီစဉ်နေတဲ့အကြောင်းနဲ့ဒီလိုလုပ်မယ်ဆိုရင်သူမကပုံမလှလာပြီးချမ်းသာတဲ့အမျိုးသားတွေကိုဆွဲဆောင်နိုင်လိမ့်မယ်လို့ထင်နေပါရယ်အခုမြင်တွေ့ရတဲ့သူကတော့ကျောင်းရဲ့ဂျင်းဆရာကျောင်းအောင်ဖြစ်ပြီးသူဟာလူစီကိုသဘောချပေးမယ်လေသူမကတော့သူ့ကိုစိတ်ဝင်စားခဲ့ပါဘူးဘာကြောင့်လဲဆိုတော့သူကမချမ်းသာလို့ပါဒီလိုနဲ့တနေ့မှာတော့မင်းညိုဆိုတဲ့ကြီးကောင်းတဲ့အမျိုးသားတယောက်ဟာအစားထိုးဆရာဖြစ်ရောက်လာပြီးလူစီလည်းသူဟာချမ်းသာမှန်တီးသွားတဲ့အခါမှာတော့ချက်ချင်းပဲဝေမီယောတော့ရှိဖော်တော့ရှိလို့ပါရယ်အလုံးနဲ့သူမလည်းသူရဲ့ relationship နဲ့ပတ်သက်ပြီးမေးမြန်းတဲ့အခါမှာတော့သူဟာ single တယောက်ဖြစ်ကြောင်းနဲ့မကြသေးခင်ကမှကောင်မလေးနဲ့လမ်းခွဲလာကြောင်းပြောတဲ့အပြင်ကောင်မလေးရဲ့ပုံကိုပါသူမကိုပြခဲ့ပါရယ်။သူမလည်းအဲ့ဒီကောင်မလေးရဲ့ရှင်သားဟာသူမထပ်ပိုကြည့်တာကြောင့်မနာလို့ဖြစ်ခဲ့ပြီးမင်းညိုဟာဒီလိုပုံစံနဲ့အမျိုးသမီးတွေကိုသဘောကျတာဖြစ်နိုင်ကြောင်းယူဆမိတာကြောင့်သူမလည်းရှင်သားခွဲစိတ်မှုလုပ်ဖို့ဆုံးဖြတ်လိုက်ပါရယ်။ဇလန်လေးရဲ့နောက်တစ်ခါမှာတော့လူစီလည်းဆရာဝန်နဲ့တွေ့ရင်ခွဲစိတ်မှုလုပ်ဖို့အတွက်ဖောင်ဖြည့်ပေးမယ်ဒေါ်လာ900လောက်ကုန်ကျမှဖြစ်တဲ့ကြောင်းသိရပါရယ်။ဒါနဲ့ပဲသူမလည်းချက်ချင်းရက်လိုက်ရပြီသူမစီမှာဒေါ်လာ50တောင်မရှိတာကြောင့်အချိန်တစ်ခုကိုစောင့်နေရပါတော့တယ်။သူမရဲ့တငယ်ချင်းတွေနဲ့အသီးမိတ်ဆွေတွေကိုလည်းဖုန်းဆက်ငွေချေးခဲ့ပြီးမြဲအားလုံးကသူမအကြောင်းကိုသိနေလို့ဖုန်းချပစ်ခဲ့ကြပါရယ်။အဲလိုနဲ့သူမလည်းရီစာဟောင်းကိုဖုန်းဆက်လိုက်ပြီးသူတို့ရဲ့လက်ထပ်မှုကိုရုပ်သိမ်းတဲ့အတွက်နင်နာကြီးအဖြစ်ဒေါ်လာ900ပေးဖို့တောင်းဆိုပေမဲ့အဲဒီကောင်လေးကလည်းငင်းဆန်လိုက်ပြီးဖုန်းချသွားတာကြောင့်သူမလည်းဘာမှမတတ်နိုင်ပဲဖြစ်နေခဲ့ပါရယ်။နောက်တနေ့မနက်မှာတော့သူမဟာအတန်းထဲမှာအရင်လိုပဲအချိန်ကုန်နေတော့ကျောင်းသူတယောက်ရောက်လာပြီးနှစ်စဉ်ကားရီစီပွဲမှာပါဝင်မလားလို့မင်းတရန်လုံးသာပါဝင်ခဲ့ပဲဆိုရင်တော့ဒီပွဲဟာအရန်ပြော်ဖို့ကောင်းမှဖြစ်တဲ့ကြောင်းပြောပေးမယ်လူစီကတော့သူမရဲ့စကားကိုဂရုမစိုက်ခဲ့ပါဘူး။ဒါပေမဲ့လည်းကျောင်းသူကမိနစ်တုန်းကသူတို့ဟာဒေါ်လာ6000လောက်ရတဲ့အကြောင်းပြောလိုက်တဲ့အခါမှာတော့လူစီလည်းအံ့အသင့်သွားခဲ့ပါရဲ့။ဒါနဲ့ပဲသူမလည်းအဲ့ဒီပွဲကိုဘယ်သူကဦးဆောင်မလဲဆိုတာစုံစမ်းတဲ့အခါမှာတော့သူမရဲ့ရန်သူတော်ကြီးဆန္ဒဖြစ်နေမှသိရပါရဲ့။အခွင့်အရေးကိုလည်းလွတ်မခံကျင်တာကြောင့်ကျောင်းကြီးရုံးကန်ကိုသွားပြီးဖျားယောင်းမြူဆွေရင်သူမကိုဆန္ဒစာတီပွဲမှာတာဝန်ယူခိုင်းဖို့တောင်းဆိုလိုက်ပါရယ်။ကျောင်းကြီးကလည်းနှစ်ခါတော့ပြန်စင်းစားမနေပဲသဘောတူလိုက်ပြီးနောက်တစ်ရက်မနက်မှာတော့လူစီလည်းပွဲကိုဦးဆောင်ရင်ရေးဆေးပါရယ်။သူမတကူလုံးကိုလည်းရေတွေဆွဲရှုံအောင်လုပ်ပြီးဒီလိုရကြောင်မဲ့ဘေးပတ်ဝန်းကျင်ကအမျိုးသမီးတွေကအာအသိငုံကြပေမဲ့အမျိုးသားတွေနဲ့ရဲတွေကတော့သူမကိုဝမ်းသာအားရကြည့်နေကြပါရယ်။အရင်တော့သူမလည်းကျောင်းသားတွေအတွက်သူမအကြောင်းကအလှူငွေတွေလိုအပ်ကြောင်းပြောရင်အမျိုးသားတွေစီကအလှူငွေတွေကောက်ခံပါရယ်။အန်ဟောစရာပဲသူမရဲ့အစီအစဉ်ဟာအလုပ်ဖြစ်သွားပြီးအဲ့ဒီနေ့တနေ့တည်းနဲ့သူမဟာဒေါ်လာ1000ရသွားခဲ့တာပေါ့။ဒါနဲ့ပဲသူမလည်းတဝက်ကိုကျောင်းကိုပေးရင်တဝက်ကိုသူမတော်ဝှက်ထားလိုက်ပါရယ်။ဆန္ဒကလည်းဒီအကြောင်းတွေကိုကျောင်းအကြီးအိမ်သာတက်နေတော့လာပြောခဲ့ပေးမယ်ခိုင်လုံးတဲ့တဲ့တွေခုမှမရှိတာကြောင့်သူလည်းဘာမှတက်နိုင်တဲ့အကြောင်းပြန်ပြောခဲ့ပါရယ်။
နောက်တနေ့ကတော့နှစ်ပတ်လည်မိဘဆရာတွေးဆမှုဖြစ်ပြီးမိဘတွေအများပြားလူစီရဲ့အခန်းထဲမှာရောက်နေပြီးသူတို့ရဲ့ကလေးတွေကိုတင်ကြားခံရတဲ့ပုံစံနဲ့ပတ်သက်လို့ဒေါသတွေထုတ်ကုန်ကြပါရယ်ဒါနဲ့ပဲမိဘတွေကလည်းသူမကိုဘာကြောင့်စာမသိမဲ့ရုပ်ရှင်တွေပဲပြနေတယ်လဲလို့မေးတဲ့အခါမှာတော့သူမကတော့သူမရဲ့အလုပ်ကိုဆရာလာမလုပ်နဲ့လို့ပြန်ဖြေခဲ့ပါတယ်။သူတို့ရဲ့တွေးဆုံပွဲဟာအခုလိုမျိုးချစ်ချစ်ခင်ခင်နဲ့ပြီးဆုံးသွားတဲ့အခါမှာတော့အဖေတယောက်ကတခြားသူတွေမသိအောင်သူမကိုဒေါ်လာ200ပေးရင်သူ့ရဲ့သားဖြစ်သူကိုတရားကိယူဆိုင်ဖို့တောင်းဆိုပါပါတယ်။အဲဒီနောက်မှာတော့သူမလည်းအကြံတစ်ခုရသွားပြီးမိဘတွေအားလုံးကိုတယောက်ချင်းစီလိုက်တွေ့ရင်ပတ်စံတွေယူခဲ့ပါတယ်။ဒီလိုနဲ့ပဲအခုချိန်မှာတော့သူမလက်ထဲမှာဒေါ်လာ2000လောက်ရှိသွားခဲ့ပါပြီ။နောက်နေ့တွေမှာလဲသူမလဲခါတိုင်းလိုပဲအချိန်တွေကုံဆိုးနေပြီသူမရဲ့ဂျင်စီယာကိုချစ်သူအဖြစ်လက်မခံမိမဲတငယ်ချင်းတယောက်လိုတော့ဆက်ဆံလေးရှိပါတယ်တဖက်မှာလဲဆန်နာကမင်းညိုနဲ့ရုပ်ရှင်တူတူကြည့်ကြသလိုတယောက်နဲ့တယောက်လဲတပူတပူတွေဖြစ်လာကြပြီဒါတွေကိုမြင်ရတဲ့လူစီကတော့မခံမရက်နိုင်အောင်ဖြစ်နေရပါတယ်တနေ့မှာတော့သူမရဲ့တငယ်ချင်းဖြစ်သူသူစားစီကနေကြောင်မဆရာဆရာမတွေအတွက်ပြိုင်ပွဲတစ်ခုစီစဉ်ထားတဲ့အကြောင်းသိရပြီလာမယ့်ပြည်နယ်ဆောင်ပွဲမှာသူတို့ရဲ့ကြောင်သားတွေကိုအဆင့်အကောင်းဆုံးရအောင်လုပ်နိုင်ဒေါ်လာ5000စူးချင်းမြင့်ခံရမှာဖြစ်ပါတယ်ဒီစကားလေးကြောင့်ဆ iam လူစီလဲစာတေချာတင်မှုဆုံးဖြတ်လိုက်ပြီးနောက်နေမှာတော့သူမဟာအတန်းထဲမှာစောစောရောက်နေသလိုကျောင်းသားတွေကိုလည်းစာတွေတင်နေတာကြောင့်အားလုံးလည်းအဟမ်းသင့်ကုန်ကြပါရဲ့အဲ့ဒီအပြင်သူမကကျောင်းသားတွေကိုအင်စာတွေပါပေးလိုက်ပြီးစာသင်ခန်းထဲမှာအချင်းချင်းစကားပြောတာတော့လက်မခံတော့ပါဘူးရန်နေငယ်အကြမှာတော့ကျောင်းသားတွေလည်းတိုးတက်လာကြပြီးမြေဆောင်ဝဲကနီးကပ်တာကြောင့်ဒါဟာလည်းမလုံလောက်သေးပြန်ပါဘူးလူစီကလည်းစူးကြီးငွေဒေါ်လာ5000ကိုသာရယူလိုတာကြောင့်သူမကိုသူမအားကိုးဖို့သာဆုံးဖြတ်ပြီးတညမှာတော့သူမလည်းတေချာဖီလိန်ပြင်ဆင်ပြည်နယ်ပမောက္ခဖြစ်သူလှဖေကိုချီးကပ်လာပါတယ်။လှဖေကလည်းဆောင်းမွေးမေးကိုနေပြင်ဆင်တာနဲ့ပတ်သက်လို့တာဝန်ရှိသူဖြစ်ပြီးသူလည်းချက်ချင်းပဲလူစီကိုသူ့နေရာထိခေါ်ခဲ့တာကြောင့်သူမရဲ့အစီအစဉ်ကလည်းအလုပ်ဖြစ်သွားခဲ့တာပေါ့။သူမကအေးဆေးတွေကိုအရင်နဲ့ရောတက်လိုက်ပြီးလှဖေလည်းမကြခင်မှာပဲအိပ်ပျော်သွားခဲ့ပါတယ်။လူစီကလည်းအချင်းတွေကိုအခွင့်ကောင်းယူရင်းမေးကိုနေကိုခိုးသွားခဲ့ပြီးကလေးတွေကိုပေးလိုက်ပါတယ်။ဒီလိုနဲ့နောက်တစ်ပတ်မှာတော့ဆောင်းမွေးရလက်တွေထွက်လာခဲ့ပြီးသူမရဲ့ကလေးတွေဟာအမှတ်အများဆုံးနဲ့ဥဆောင်နေကြပါတယ်။ဒါနဲ့ပဲသူမဟာဒေါ်လာ5000ရသွားပြီးနောက်ဆုံးမှာတော့ခွဲစိတ်မှုလုပ်ဖို့အတွက်ငွေပြေးသွားခဲ့ပါတယ်။ဒီတော့အချိန်ဆွဲမနေပဲခွဲစိတ်မှုလုပ်ဖို့အတွက်ချက်ချင်းနာမည်ပေးလိုက်ပြီးမယ်။နောက်တနေ့မှာတော့မင်းညိုနဲ့ဆန်နာတို့ဟာချစ်သူတွေဖြစ်လာတော့မှကိုသိလိုက်ရပါတယ်။လူစီလည်းသူမရဲ့အစီအစဉ်တွေဟာရန်သူတို့ဟောင်းကြီးကြောင့်ပျက်စီးရတော့မယ်ဆိုတာသိနေပြီးမယ်လေ။လက်မလျှော့ချင်ခဲ့ပါဘူး။အဲ့လိုနဲ့ပဲနောက်တစ်ပတ်မှာတော့ကျောင်းသားတွေဟာလီလာရဲ့ခီးတစ်ခုထွက်ကြမယ်ဆိုတာသိရပြီးမင်းညိုနဲ့ဆန်နာတို့ကတာဝန်ခံတွေဖြစ်ကြပါရယ်ဒီတော့လူစီလဲနှောက်ရှက်ဖို့စီစဉ်ရပြန်တာပေါ့သူမဟာပန်းစည်းတလုံးတွေကိုဓာတုဆေးအချို့ထိုးသွင်းလိုက်ရင်ဆန်နာရဲ့ဇပွဲကုံမှာတင်ထားလိုက်ပါရယ်အဲ့ဒီနောက်မှာတော့မျောလင်းထားသလိုပါပဲဆန်နာကပန်းစည်းကိုတွေ့သွားပြီးမမေ့မမြန်နဲ့ကောက်စားတော့တာပေါ့ညနေခင်းအရောက်မှာတော့ဆန်နာရဲ့မျက်နှာဟာအလက်ဂျရီထတာကြောင့်ကျောင်းကြီးကလည်းသူမကိုအနားယူခိုင်းလိုက်ပြီးခီးစဉ်ကိုလူစီနဲ့အစားထိုးလိုက်ပါရယ်အဲ့လိုနဲ့ဇလန်လေးရဲ့နောက်တစ်ခါမှာတော့လူစီလဲအချင်းတွေကိုအခွင့်ကောင်းယူပြီးမင်းညိုနဲ့နီးစာအောင်ကြိုးစားအဲ့ဒီညမှာနှစ်ယောက်သားဘယ်သူမှမသိအောင်ဇလန်တွေဖြစ်ခဲ့ကြပါရယ်ဆန်နာကတော့လူစီကိုကြောင်ကနှင်ထုတ်နိုင်မှုအတွက်နီးလန်းရှာနေပြီးလူစီရဲ့ဇပွဲဟာတော့ခတ်တာတာကြောင့်သူမှလည်းလူစီနဲ့ဇပွဲချင်းလဲရင်လုံချုံရင်အဆောင်ကိုတော့ဖွင့်ခိုင်းခဲ့ပါရယ်အဲ့ဒီနောက်မှာတော့သူလဲလူစီခိုးလာတဲ့မေကုန်းရဲ့အကြောင်းသိသွားပြီးကျောင်းကြီးကိုတိုင်ခဲ့ပါရယ်ကျောင်းကြီးကလည်းဒီတစ်ချိန်မှာတော့သူမကိုယုံကြည်သွားပြီးတကယ်လို့လှဖေကမဝင်ခံရင်တော့သူ့အနေနဲ့လူစီကိုကျောင်းထုတ်ရုံပဲတက်နိုင်တယ်လို့ပြောလိုက်ပါရယ်ဒါနဲ့ပဲဆန်နာလည်းနောက်နေမှာတော့လှဖေနဲ့တွားတွေ့ခဲ့ပြီးတကယ်လို့အဖြစ်ပြက်တွေကိုမဝင်ခံခဲ့ရင်လူတိုင်းသိအောင်လုပ်မယ်လို့လည်းချိန်ချလိုက်ပါရယ်ဒါနဲ့ပဲလှဖေလည်းမတတ်နိုင်တော့ပဲသဘောတူလိုက်ရတာပေါ့တဖက်မှာတော့လူစီလည်းចောင်းသားတွေနဲ့ပျော်ရွှင်နေပြီးသူမဟာအနိုင်ကျင့်ခံရတဲ့ចောင်းသားတွေကိုတော့မှကြော်ကြဖို့အတွက်သူမရဲ့အတွင်းခံကိုတော့ပေးလိုက်ပါရယ်ကြော်အောင်ကလည်းဒါတွေကိုမြင်ရတာကြောင့်သူမကိုအထင်ကြီးသွားပြီးသူမရဲ့သဘောထားကြည့်မှုအတွက်ကြီးကျူးသလိုလူစီကလည်းသူ့ရဲ့យោသားမှုနဲ့ချော်မော့မှုအတွက်လည်းပြန်လဲကြီးကျူးလိုက်ပါရယ်အဲ့ဒီအချိန်မှာပဲဆန်နာတို့ကလည်းသူမစီရောက်လာပြီးမကြခင်အဖမ်းခံရတော့မယ်လို့အာရဝန်တာလာပြောကြပါရယ်လူစီလည်းသူမလှုပ်ထားတာတွေလူသိသွားတာကြောင့်သဘောပေါက်သွားပြီးမယ်သူမမှလည်းအစီအစဉ်တစ်ခုရှိပါရယ်အဲ့ဒါကတော့သူမဟာအိမ်ပြန်ရောက်တာနဲ့သူမရဲ့အခန်းဘောကိုပတ်စံပင်းလှဖေစီပစ္စည်းတစ်ခုတွားပို့ခိုင်းခဲ့တာပါလှဖေလည်းဖွင့်ကြည့်တဲ့အခါမှာတော့အထဲမှာတော့သူ့ရဲ့အဝတ်မပါတဲ့ပုံတွေထည့်ထားတာတွေ့လိုက်ရပါရယ်အဲ့ဒီနောက်စာထဲမှာလည်းတက်တဲ့အမားတွေထွက်ဆိုဖို့အနေနဲ့အပြန်လန်းအနေနဲ့သူမကဒီတပုံတွေကိုလျှို့ဝှက်ပေးထားမယ်လို့ဆိုပါရယ်လာဖေးလေအမျိုးသမီးနှစ်ယောက်လုံးကသူ့ကိုအချက်ကန်နေတဲ့ကြောင့်အတော်လေးအခက်တွေ့နေပြီးသူ့လည်းအတော်ကိုမှစဉ်းစားပြီးတဲ့နောက်လူစီဘက်ကိုလိုက်ဖို့ဆုံးဖြတ်ခဲ့ပါရယ်။အဲဒီနောက်တော့လူစီကိုတခါမှမတွေ့ဘူးကြောင့်ထွက်ဆိုခဲ့တယ်လို့လူစီကလည်းခုံနေလဲထားမှန်းသဘောပေါက်သွားတာကြောင့်ကြောင်နယ်ကတစုံတယောက်ကမူရီစီဝါတွေတုံးဆွဲနေကြောင်ပြောလိုက်ပါရယ်။အန်ဇွဲတွေကလည်းတော်ရီပိနေတာကြောင့်ဆန်နာလည်းအထဲမှာဘာရှိမှမသိဖြစ်နေပြီးလူစီရဲ့စကားကြောင့်ရဲတွေလည်းတကြောင်လုံးကိုရှာဖွေပါရယ်။ဒီလိုနဲ့ဆန်နာရဲ့အလှရောက်တဲ့အခါမှာတော့မူရီစီတွေတွေ့သွားတာကြောင့်ဖန်စီခံလိုက်ရပြီးသူတို့နှစ်ယောက်ရဲ့တိုက်ပွဲနဲ့အဆုံးသတ်သွားခဲ့တာပေါ့ဇလန်လေးရဲ့နောက်ဆုံးအခါမှာတော့မင်းညိုကလူစီထံကိုချီးကပ်လာရင်တရက်လောက်ဒိတ်ကြဖို့တောင်းဆိုလိုက်ပါတယ်ဒါပေမဲ့အန်ဝိုးကောင်းစွာနဲ့ပဲသူမကတစုံတရက်ကိုချစ်နေကြောင်ပြောရင်မင်းညိုကိုညင်းပယ်လိုက်ပြီးကျိုးအောင်စီကိုသွားပြီးဖန်နှမ်းလိုက်ပါတယ်ဒီလိုနဲ့သူတို့နှစ်ယောက်လည်းချစ်ကြိုက်သွားခဲ့ကြပြီးလူစီလည်းခွဲစိတ်မှုကိုဖျက်သိမ်းခဲ့သလိုချမ်းသာတဲ့အမျိုးသားတွေကိုဆွဲဆောင်ဖို့လည်းစိတ်ဝင်စားတော့ပါဘူးဇလန်လေးရဲ့အဆုံးသတ်မှာတော့လူစီဟာတကယ်ကိုဆီယာမတယောက်ဖြစ်လောက်ကင်ပြီး
ူမရဲ့တပည့်တွေကိုစာမွေးမှာအစဉ်ကောင်းကောင်းရဖို့ကြိုးစားပေးမယ်အကြောင်းကြေညာပေးနေပေဒီဇလန်လေးကအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ။